ท้ายมีตัวเรียกว่าดิจิตอลเงินจีป้าต้องสิทบังเปโบป้าหงายปีเลียชิงวยยาอยู่จูบันนี่เดอโซย่าพ่ออุบลมุจากุอติบุนัยตัวเนื้อบ้องบ้องหามีปาลมีไอท้าวขามุกยาชิเมรุยงจีจาวท้าวหุ่นยิ่งโจสตรีดาตาบีเซงกับเจ้าจักรเนี่ยปะระเบียบังก้าวบุษย์พบยาท้าวอะไรผิวได้ปาลีอุสานเนื้อบ้องโซย่าพ่อก็เอาลูดออกมาแม้ต้องนั่งเสกุยาชิท้าวอะไรလုံးခဲ့တဲ့ဆယ်စုံနှစ်တွင်နှစ်စဉ်တည်တရမ900ခန့်သို့ဖွံ့ဖြိုးတိုးတက်ခဲ့တဲ့နိုင်ငံရဲ့စီးပွားရေးကိုလှုံ့ဆော်ရန်အတွက်ပြည်သူများကိုဒီဂျစ်တယ်ငွေကြေးထောက်ပံ့ပေးရန်လိုအပ်ကြောင်း Street ကအမေရိကန်နိုင်ငံ San Francisco မြို့သို့နိုဝင်ဘာလ13ရက်နေ့ညပိုင်းကတွားရောက်ခဲ့တဲ့လေယာဉ်ပေါ်မှာပြောကြားခဲ့ပါတယ်။ခိုင်မာတဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုမရှိဘဲထိုင်းနိုင်ငံကပြည်ပရင်းနှီးမြှုပ်နှံမှုတွေကိုဆွဲဆောင်နိုင်မှာမဟုတ်ကြောင်းလည်း Street ကပြောပါတယ်။ထိုင်းဘုတ်ကအုတ်ချုပ်ရေးမှုကလည်းပြည်သူများကိုဒီဂျစ်တယ်ငွေကြေးထောက်ပံ့ရေးစီမံကိန်းတွေရမငွေရရှိရန်အစိုးရအနေနဲ့ငွေချီးတင်ကြောင်းအကြံပြုခဲ့တယ်လို့စတရီတာကပြောပါတယ်။အတိုက်ခံမှုဖော်ပါတီရဲ့ဒုတိယခေါင်းဆောင်တေရီကန်ယာတန်ဆာခွန်ကတော့အစိုးရရဲ့ဒီဂျစ်တယ်ငွေကြေးထောက်ပံ့ရေးစီမံကိန်းကအကောင့်နဲ့ပေါ်လာနိုင်မှာမဟုတ်ကြောင်းနဲ့လွှတ်တော်မှာပယ်ချခံရနိုင်ကြောင်းပြောကြားခဲ့ပါတယ်။ဒါမှစတရီတာကတော့တီရီကန်ယာရဲ့ပြောကြားမှုကိုတုတ်ပြန်ရမှာအစိုးရအဖွဲ့မှဥပဒေမူကြမ်းကိုအတိပြုနိုင်ဖို့အတွက်လွှတ်တော်တွင်ထောက်ခံမဲ့320ရှိနေမယ်ဆိုတာကျွန်တော်ယုံကြည်ပါတယ်လို့ပြောကြားခဲ့တာဖြစ်ပါတယ်။အစိုးရကဒီဂျစ်တယ်ငွေကြေးထောက်ပံ့ရေးစံတတ်မှတ်ချက်များကိုပြန်လည်တုံးတက်နေပြီးပြည်သူများရဲ့အတန်ကိုနားထောင်နေတာကြောင့်အဲ့ဒီစီမံကိန်းကနှောင့်နှေးကြန့်ကြာနိုင်ကြောင်းလည်းစတရီတာကပြောကြားခဲ့ပါတယ်။ပြည်သူများကိုဒီဂျစ်တယ်ငွေကြေးများထောက်ပံ့ပေးမယ့်အစီအစဉ်ကိုရခိုင်တက်မှတ်ထားတဲ့ကာလထက်3လနောက်ကျပြီး2024ခုနှစ်မေလမှာစတင်နိုင်မှာဖြစ်ကြောင်းလည်းစတရီတာကပြောကြားခဲ့ပါတယ်။